ရခိုင်ပြည်နယ်မြောက်ဦးမြို့ပေါ်နယ်မြို့နယ်တွေကစစ်ဘေးဒုက္ခသည်စခန်းတွေကိုတက်မတော်ရဲတပ်ဖွဲ့အပါအဝင်ရဲကြီးအုပ်ချုပ်ရေးအဖွဲ့တွေနဲ့စီစဲသွားမယ်အကြောင်းမြောက်ဦးမြို့နယ်အုပ်ချုပ်ရေးမှူးဦးမောင်သာစင်ကဇန်နဝါရီလ2ရက်နေ့ရက်စွဲနဲ့ရဲကြီးအုပ်ချုပ်ရေးမှူးတွေနဲ့စခန်းတာဝန်ခံတွေကိုအကြောင်းကြားထားပါတယ်။ညောင်ပင်စီလက်ကောက်စီတင်ညိုတင်းထင်ခံပြလာစတဲ့ဒုက္ခသည်စခန်း15ခုကိုအကြောင်းကြားလိုက်တာလည်းဖြစ်ပါတယ်။တင်ညိုစစ်ဘေးဒုက္ခသည်စခန်းစီမံခန့်ခွဲရေးအဖွဲ့တာဝန်ခံဦးစိုးနိုင်ကအဲ့ဒီအကြောင်းကြားစာကိုဒီနေ့လက်ခံရရှိထားတယ်လို့ RFP ကိုပြောပါတယ်။၄ရက်နေ့မှာကျွန်တော်တို့အဲ့ဒီရကြီးဟိုရစီကတော့ယူဒီနေ့ပဲကျွန်တော်စီရပါတယ်ခင်ဗျာ။ရှင်းချက်ကတော့ဘာပါလဲဆိုတော့ဒီအဲ့ဒီချီချင်းတစ်ခန်းကိုလည်းအဲ့ဒီလူကြီးကဝယ်စစ်လို့ပေါ့ဗျာ။အဲ့ဒီရကြီးအချင်းမှုရယ်တက်ရရေးရယ်စခန်းကော်မတီဝင်တွေရယ်အဲ့ဒီပေါင်းပြီးရင်ဒီက CCP မှာလူကြီးအပြစ်ချအတိတ်ရမှာပဲ။အဲ့ဒီရိတ်ခါကိုဖြတ်နိုင်တယ်အဲ့လိုကပါပါတယ်ခင်ဗျာ။စီစစ်ရလိုက်မှုအပေါ်မူတည်ပြီးတော့အစိုးရကရိတ်ခါထောက်ပံ့မှုတွေကိုဆက်လုပ်သွားမယ်လို့အကြောင်းကြားစာမှာပါရှိပေမဲ့လည်းဘယ်နဲ့ဘယ်အချိန်မှလာစစ်မယ်ဆိုတာကိုဖော်ပြမထားဘူးလို့ဆိုပါတယ်လူဦးရေ 3,000 ကျော်ခေါလုံနေတဲ့တင်ညိုစစ်ဘေးဒုက္ခသည်စခန်းမှာတက်မတော်နဲ့ရဲတပ်ဖွဲ့တို့ပြီးခဲ့တဲ့2020ခုနှစ်အတွင်းကလူဦးရေနဲ့အင်ထောင်စုစီးရင်နှစ်ချင်းတိုင်းလာရောက်စစ်ဆေးတာတွေရှိခဲ့ပြီးအခုတကြိမ်ဟာဆိုရင်တတိယအကြိမ်များဖြစ်တယ်လို့ဆိုပါတယ်ဒုက္ခသည်စခန်းကလူဦးရေကိုတက်မတော်နဲ့ရဲတပ်ဖွဲ့ပါဝင်တဲ့အဖွဲ့ကထက်ကတလဲလဲစစ်ဆေးနေရတဲ့အကြောင်းရင်းကိုပွင့်ပွင့်လင်းလင်းထုတ်ပြန်ပေးဖို့လိုအပ်တယ်လို့လည်းဦးစိုးနိုင်ကပြောပါတယ်ဒီကိစ္စနဲ့ပတ်သက်လို့အမြအုပ်မြို့နယ်အုပ်ချုပ်ရေးမှူးဦးမောင်သာစိန်ပြည်နယ်အစိုးရအဖွဲ့လုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဗိုလ်မှူးကြီးမင်းတန်းပြည်နယ်အစိုးရအဖွဲ့ပြောခွင့်ရသူစီပင်တာယာရေးဝန်ကြီးဦးဝင်းမင်းတို့ကို RFA ကဆက်သွယ်ခဲ့ပြီးမလဲဖုံးလက်ခံဖြေကြားမဲ့သူမရှိပါဘူးအင်ထောင်စု290ကိုစုနဲ့လူဦးရေ1000ကျော်ခေါ်လုံနေတဲ့တင်းထန်ကစစ်ပေးဒုက္ခသည်စခန်းကလုံခြုံရေးအရာအမည်မဖော်လို့တဲ့စခန်းလူကြီးတူကတော့တက်မတော်ကဒေသခံတွေအပေါ်အရင်ကလှုပ်ဆောင်ခဲ့တဲ့အပြုအမူတွေကြောင့်အခုတက်တဲ့ရဲတပ်ဖွဲ့ပေါင်းပြီးစစ်ဆေးမဲ့ကိစ္စကိုစိုးရင်ကြောက်လန့်နေကြတယ်လို့ပြောပါတယ်။စိတ်တက်ပါရိပါပါမယ်ဆိုတော့စိုးရင်မိုးကတော့ရှိပါတယ်အများကြီးပါစိုးရင်မိုးကတော့ဟာသူတို့ကမထမ်းမထမ်းတယ်လို့ပဲပြီးမေးတာတမျိုးရှောက်ပြီးမေးတာတမျိုးငကောကမှလည်းသူတို့ကလူတို့ကိုမတရားရောက်ပဲခိုစိတ်စားသည်ကိုယ်တိုင်သာဒီရှိနေဆိုတော့ပြည်သူတွေကလမ်းနေကြတာတို့အမှန်ပါဆရာကြီးဘယ်လိုတက်တာလဲလို့နေဆိုရင်တော့စစ်ချင်းဆက်ဆက်ပါတယ်ဒါမှသူတို့ကိုယုံကြည်လို့မရတဲ့အပိုင်မှာပါနေတဲ့အတွက်ကြောင့်ပြည်သူတွေကထိတ်လန့်နေကြတာပေါ့ပြီးခဲ့တဲ့နှစ်နိုဝင်ဘာလ3ရက်ကတင်ညိုစစ်ပေးဒုက္ခသည်စခန်းဘက်ကိုတက်မတော်စစ်ကြောင်းတစ်ခုကရောက်ရှိလာပြီးတော့ဒုက္ခသည်တွေအတွက်ဖုန်ကြီးကြောင့်မှသိမ်းထားတဲ့ဆန်အိတ်900ကျော်ကိုတက်မတော်ကသိမ်းယူသွားခြင်းကစလို့ဒုက္ခသည်တွေဟာတင်ညိုစစ်ပေးဒုက္ခသည်စခန်းကနေနီးစက်ရကြီးပါတွေကိုထွက်ပြေးတင်းချောင်သွားခဲ့ကြရပါတယ်တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ဥက္ကဋ္ဌဗိုလ်ချုပ်စုံမင်းထွန်းကဆန်အိတ်900ကျော်ကိစ္စနဲ့ပတ်သက်လို့သူ့အနေနဲ့သတင်းမရဘူးလို့တုံ့ပြန်ခဲ့ပါတယ်အဲ့ဒီအချိန်ကပင်တက်မတော်စစ်ကြောင်းကိုကြောက်လို့တင်းညိုစစ်ပေးဒုက္ခသည်စခန်းကနေပြလှစစ်ပေးဒုက္ခသည်စခန်းကိုထွက်ပြေးရောက်ရှိနေတဲ့ဒေါ်မာသိန်းနှုံကတက်မတော်ကိုကြောက်တာကြောင့်တင်းညိုစခန်းကိုပြန်ပြီးတော့အစစ်စစ်ခံမှမဟုတ်ဘူးလို့ပြောပါတယ်ကျွန်တော်တို့ရကမကြမကြတိတိရာထင်းမလေးစိတ်ကျရာနဲ့မလေးစိတ်ကျရာကိုလေးမင်းချုပ်ခါရတယ်ကျွန်မစိတ်ကောင်းကလည်းကျွန်မတို့ဘာသာတွေကိုဖန်ထားတယ်မစိတ်ခနေရသူတို့ဒီမလာတိဘူးနောက်လေအခုလေဒီမတရားဟိုမြို့ဥက္ကဋ္ဌကြီးကဖန်ထားတယ်အဲ့ကျွန်မတို့ရကပဲအဲ့တော့နောက်ဖန်လာမှာကိုတောက်ပြီးတော့နောက်အောင်ဆုံးတိကိုကြောက်ပြီးတော့ကျွန်မတို့ကဖဲ့ပြီးနေတာပေါ့ဒီညကိုစီရဲစခန်းကိုကျမတို့မတော်နေဘူးကျမတို့ကြောက်တယ်အဲ့ဒီတော့ကျမတို့ဒီပလတ်ကိစီရဲမှာပဲနေတော့မယ်ဒေါ်မာသိန်းတို့ဟာရွာလုံးကျွဲမိချိုဖြက်စီခံလိုက်ရတဲ့လက်ကကြေးရသူဖြစ်ပြီးဦးမဲအိမ်မဲဖြစ်ခဲ့ရလို့တင်ညိုစစ်ပေးဒုက္ခသည်စခန်းမှာခေါ်လွန်ခဲ့ရသူပါတက်မတော်နဲ့ရဲတပ်ဖွဲ့ပူးပေါင်းအဖွဲ့နဲ့စီစဲမဲ့ကိစ္စပေါ်တခြားဒုက္ခသည်စခန်းတွေမှာလည်းစိုးရိမ်မှုတွေနဲ့စောင့်ကြည့်နေကြတယ်လို့ဒေသခံတွေကပြောပါတယ်အခုလိုဒေသခံတွေဘက်ကစိုးရိမ်မှုတွေရှိနေတဲ့ကိစ္စကိုအနာပိုင်းတွေဘက်ကဘလို့ကင်တွေဖြစ်ရှင်းမလဲဆိုတာကိုတော့မသိရသေးပါဘူးရခိုင်တိုင်းရင်းသားမြို့နယ်များအစီအယုံ RIC ရဲ့ပြီးခဲ့တဲ့ဒီဇင်ဘာလ3ရက်နေ့ကစီးရင်တွေအရာနေရမပြောင်းနိုင်သေးတဲ့ဒုက္ခသည်တွေဟာ13,000ကျော်ရှိပါတယ်အစိုးရရဲ့စီးရင်တွေအရာတော့ရခိုင်ပြည်နယ်ကမြို့နယ်17မြို့နယ်မှာပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့အထိစစ်ပေးဒုက္ခသည်အင်အားစု 22,000 ကျော်နဲ့စစ်ပေးဒုက္ခသည်ဥယျာဉ်ဟာ 18,000 ကျော်အထိရှိပါတယ်တိုက်ပွဲတွေပြင်းထန်ခဲ့တဲ့ပြီးခဲ့တဲ့အချိန်နှစ်နှစ်တာကာလမှာတက်မတော်နဲ့ရဲတပ်ဖွဲ့ကစစ်ပေးဒုက္ခသည်စခန်းတချို့နဲ့ကြီးရွာတွေမှာလူဦးရေနဲ့အိမ်ထောင်စုစီးရင်တွေကိုမကြာခဏစစ်ဆေးမှုတွေလည်းရှိခဲ့ပါတယ်ခင်ဗျာ။